Real ဆိုစီတက်ရဲ့ Zubi Mendy ကအာဆင်နယ်နဲ့မက်တီကယ်သတင်းတွေထွက်ခဲ့ပြီးမှ Real Madrid အသင်းနဲ့လည်းအတန်တွေကြားလာရတော့ဒီအပြောင်းရွှေ့ကနည်းနည်းလေးတော့ကြန့်ကြာလာတဲ့ပုံပဲအားလုံးပဲမင်္ဂလာပါဗျာ Rasport ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ဂန်နာတွေရဲ့အပြောင်းရွှေ့သတင်းတွေပဲတော့ကြည့်လိုက်ကြရအောင်ဗျာ Zubi Mendy ဟာအာဆင်နယ်နဲ့အပြောင်းရွှေ့အတွက်ဆေးစစ်မှုတွေလှုံ့ဆော်နေပြီဆိုတဲ့အတန်တွေထွက်ခဲ့ပေမဲ့တိကျသေးကြတဲ့သတင်းဖြစ်တော့ရှိမလာခဲ့သေးဘူးဗျာ Real Madrid ဘက်ကလည်းစိတ်ဝင်စားရဲဆိုတဲ့အတန်တွေထွက်ပေါ်လာတော့အပြောင်းရွှေ့ထင်ကြီးတွေကပုံမှန်များပြလာခဲ့ပါတယ်အသက်26နှစ်အရွယ်ရှိ Real Sociedad ကွင်းလက်ကစားသမား Zubi Mendy ကိုအာဆင်နယ်ဘက်မှစတာလင်ပေါင်50သန်းဖြင့်ခေါ်ယူနိုင်တော့မယ်ဆိုတဲ့သတင်းတွေထွက်ခဲ့တာကြာခဲ့ပြီဖြစ်ပြီးအခုထိတော့အပြီးသက်အပြောင်းရွှေ့ဖြစ်မလာခဲ့သေးပါဘူးကစားသမားရဲ့လက်တလုံးအင်တာဗျူးမှာလည်းအပြောင်းရွှေ့နဲ့ဆိုင်တဲ့မိကွန်းတွေကိုအရေးအမှုတ်တောင်ထည့်မပြောခဲ့တော့ဘာတွေဖြစ်လာမလဲဆိုတာလာမယ့်ရက်တွေအတွင်းဆက်လက်စောင့်ကြည့်ရမယ်ဗျာဂျွန်လာထဲမှာပဲစာချုပ်တက်တန်းကုန်မှာဖြစ်တဲ့ Thomas Partey ကိုစပိန်ထိပ်သီးဘာစီလိုနာမှာခေါ်ယူရန်စိတ်ဝင်စားနေကြောင်းသတင်းတွေထွက်ပေါ်လာခဲ့ပါတယ်အာဆင်နယ်ဒီပြအာတီတာကတော့ကွင်းလက်ကစားသမားကိုအတင်းမှာပဲဆက်လက်ရှိနေစေခြင်းကြောင့်အတီလင်းပြောကြားထားပြီးတော့အာဆင်နယ်အသင်းအနေနဲ့လည်းကစားသမားနဲ့စာချုပ်တက်တန်းတူရန်ပြင်ဆင်နေကြောင်းသတင်းတွေကဖော်ပြထားပါတယ်အာဆင်နယ်အသင်းနဲ့စာချုပ်တစ်ချုပ်ဆိုမှုမအောင်မြင်ခဲ့ပါကအသက်32နှစ်အရွယ်ရှိအဆိုပါကစားသမားကိုခေါ်ယူခြင်းနဲ့အသင်းတွေအနေဖြင့်ပြောင်းရွှေ့ခြင်းအလုပ်ဖြင့်ခေါ်ယူနိုင်မယ်ဖြစ်ပါတယ်အာဆင်နယ်အသင်းရဲ့တိုက်စစ်မှုကာဘရီယယ်ဂျေဆုကတော့ဒဏ်ရာပြဿနာတွေနဲ့လုံပန်းနေရပြီး2025-2026ရာသီအစပိုင်းတွေလည်းလွဲချော်နိုင်ခြင်းရှိပါတယ်ဒီလိုမျိုးဒဏ်ရာပြဿနာတွေကြောင့်အာဆင်နယ်အသင်းဟာတိုက်စစ်မှုအသစ်ခေါ်ယူဖို့ရအတွက်လည်းလှုံ့ဆော်လျက်ရှိပါတယ်အာဆင်နယ်အသင်းအနေနဲ့ပေါ်တူဂီကလပ်စပိုတင်မှဖီတာယော့ခရက်ရှ်ဂျာမန်ကလပ်လိုက်ပဇစ်မှဘန်ဂျာမင်ရှက်ရှ်ကိုရိုကိုအဓိကပြစ်မှတ်ထားနေပြီးအဆင်မပြေဖြစ်ခဲ့ပါကပရီးမီးယားလိဂ်ကလပ်ဘရိုက်တန်မှာကစားနေတဲ့ဂျိုအာပက်ဒရိုကိုခေါ်ယူရန်စိတ်ဝင်စားနေကြောင်းသတင်းတွေအရသိရပါတယ်ဖီတာယော့ခရက်ရှ်ကတော့ဒီနေ့ဇွန်လ4ရက်နေ့မှာပဲအသက်20ခွန်ပြည့်ခဲ့ပြီးပြီးခဲ့တဲ့ရာသီစပိုတင်အတွက်ပြိုင်ပွဲစုံ58ခုသွင်း12လုံး assist လုပ်ထားနိုင်ပါတယ်ဖြစ်နိုင်ခြေပြောင်းရွှေ့ခြင်းတန်ဖိုးကတော့ယူရို85တန်းကန်ပဲဖြစ်ပါတယ်ဘန်ဂျမင်ရှက်ရှ်ကိုကတော့အသက်22နှစ်အရွယ်ရှိပြီးပြီးခဲ့တဲ့ရာသီလိုက်ပဇစ်အတွက်ပြိုင်ပွဲစုံ26ခုသွင်း6လုံး assist လုပ်ထားနိုင်ပါတယ်ဖြစ်နိုင်ခြေပြောင်းရွှေ့ခြင်းတန်ဖိုးကတော့ယူရို82တန်းကန်ရှိတယ်လို့နာမည်ကြီးသတင်းဌာနအချို့မှဖော်ပြထားပါတယ်ဂျိုအာပက်ဒရိုကတော့အသက်23နှစ်အရွယ်ရှိပြီးပြီးခဲ့တဲ့ရာသီဘရိုက်တန်အတွက်ပြိုင်ပွဲစုံ30ပွဲကစား10ခုသွင်း9လုံး assist လုပ်ထားနိုင်ခဲ့ပါတယ်။ Brighton အသင်းဘက်ကတော့ကစားသမားအတွက်စတာလင်ပေါင်80ခန့်အလိုရှိနေကြောင်း rumors တွေထွက်ပေါ်ခဲ့ပါတယ်။နောက်ထပ်အာဆင်နယ်အသင်းနဲ့သတင်းတွေထွက်ပေါ်နေတာကတော့စပိန်ကလပ် Real Madrid မှ Rodrigo, Bilbao မှတောင်ပန်ကစားသမား Nico Williams အလို့ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်မဲ့ဂျာမန်ကလပ် Bayern Munich မှတိုက်စစ်ကစားသမား Leroy Sané တို့ပဲဖြစ်ပါတယ်။ Raheem Sterling နဲ့အရန်ကိုသမား Neto တို့ကတော့အငှားစာချုပ်ပြည့်ပြီဖြစ်လို့သက်ဆိုင်ရာကလပ်တွေစီပြန်သွားမှာဖြစ်ပါတယ်။ကွင်းလက်ကစားသမားဂျော်ဂျင်ဟိုနဲ့နောက်ခံလိုကီရန်တီယာနီတို့ကတော့အလွတ်ပြောင်းရွှေ့ခြင်းနဲ့အသင်းကနေထွက်ခွာသွားမှာဖြစ်တယ်လို့သိရပါတယ်။အာဆင်နယ်အသင်းအနေနဲ့ဘယ်ကစားသမားတွေကိုအသင်းစီရောက်အောင်ခေါ်နိုင်မလဲဆိုတာတော့လာမယ့်ရက်တွေအတွင်းစောင့်ကြည့်ရမယ်ဗျာ။အာဆင်နယ်ပရိသတ်ညီကိုတွေအနေနဲ့ကဒီကစားသမားတွေကိုတကယ်ပဲခေါ်ယူသင့်ရဲ့လားတကယ်လို့ကစားသမားတွေရောက်လာခဲ့ရင်အသင်းနဲ့အဝင်ခွင့်ကြရှိပါမလားဆိုတာကိုဝင်ရောက်ဆွေးနွေးသွားနိုင်ပါတယ်ဗျာကြည့်ရှုအားပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ